မင်္ဂလာပါရှင်။အနာယိမတရင်းများကိုကြိရှိရန်အတွက်ဖိတ်ခေါ်အပ်ပါတယ်ရှင်။အာဖရိကလူမျိုးခရစ်ယာန်တရားဟောစီရာတော်ကထိုင်ဝမ်တွင်မြေရန်နေထိုင်ခွင့်ရရှိခြင်း။အာဖရိကလူမျိုးခရစ်ယာန်တရားဟောစီရာတော်ကောက်ဖူနန်တီတူဤဘွားတတန်းလေးပုံတပုံနိဘာကိုထိုင်ဝမ်တွင်ကုန်လွန်စေခဲ့သူဖြစ်ပါသည်။၎င်းဒီလူချင်းလူခင်ပေါများပြီးအလုံကားတုကိုစံပြဖှခင်ဟုတတ်မှတ်ကဇေယော်ဖွဲ့စည်းထားသောခရစ်ယာန်လူငယ်များအဖွဲ့ကလည်းချစ်စနိုးဖြင့် ချောကလက်ဈေးရောင်းအခုခေါ်ကြပါသည်လူဝင်မှုကြီးကြပ်ရေးနှင့်ပြည်ထောင်အာဥစည်းထာနာကဈေးရောင်းအားထိုင်ဝမ်တွင်အမြဲတမ်းနေထိုင်ခွင့်ကိုစက်တရီနေ့ကချပေးလိုက်ပါသည်យោသားစွာកោមမှုကူတို့ပြုလုပ်နေသည့်နိုင်ငံသားတင်များအားထိုင်ဝမ်ကခြေစူးတုံ့ပြန်ခြင်းဖြစ်ကြောင်းပြောကြားခဲ့ပါသည်ဟွာလျန်စာကြည့်တိုက်မှနိုင်ငံသားတစ်အင်ဖေါ်များနှင့်၎င်းတို့၏တာသိများအားបារាစကားများတင်ယူရန်အားပေးခြင်း 華連詐欺隊嘛နိုင်ငံသားတိချင်းဖို့များနဲ့၎င်းတို့၏တာဓမိများအားဘာသာစကားများတင်ယူနိုင်ရန်အတွက်ဗီယက်နမ်အင်ဒိုနီးရှားမြန်မာဖိလစ်ပိုင်ဘာသာစကားများပါဝင်သည့်ရုပ်ပြစာအုပ်ပေါင်း၁00ကျော်ကိုငားပိကမိခင်များက၎င်းတို့ဘာသာစကားများဖြင့်ဖတ်ပြရန်နှင့်ကလေးများထံမှတယုတ်စာများတင်ယူရန်အားပေးခဲ့ပါသည်တင်းပေမျိုးတော်က၂014ခုနှစ်ဖိလစ်ပိုင်နိုင်ငံမြို့သားနေသည့်အလုသမများအသွေးပျော်ပွဲရွှင်ပွဲကျင်းပခြင်း ချင်းပေမျိုးတော်မှာဖိလစ်ပိုင်နိုင်ငံမျိုးသားနေကိုကျင်းပရာမျိုးတော်ဝန်ကျူးလီလွင်လෞဒမားဝန်ကြီးဌာနမှဒူးဝန်ကြီးဟော့ဖုံမီနိဖိလစ်ပိုင်နိုင်ငံမှအတန်းအရာရှိဘိုင်ရှိလီတို့တက်ရောက်ကြပါသည်မျိုးတော်ဝန်ကဖိလစ်ပိုင်မှလෞဒားများကိုကြည်စူးတင်ကြောင်းပြောကြားကာလက်ဆောင်များကိုအပြန်အလှန်လဲလှယ်ကြပါသည်နိုင်ငံသားတိချင်းဖော်များကမိမိနိုင်ငံ၏ဘာသာစကားကိုသင်ကြားရာတွင်ထိုင်ဝမ်မှကလေးငယ်များလည်းလာရောက်သင်ကြားခြင်း ไห่เหมยซีไซ่จิ้งซูอำเภอกาอี้ตองอาชะနိုင်ငံများဖွံ့ဖြိုးတိုးတက်လာသည်နှင့်အမျာ၎င်းဘာသာစကားမြည်လိုအပ်ချက်မှာလဲမြင့်မားလာခဲ့သည်ဟုပြောပါသည်အစိုးရကနိုင်ငံသားတိကျမှောင်များသည်မိမိရင်းနှီးငွေနှင့်အခြားသောចောင်းသားများကိုအี้ตองอาชะနိုင်ငံများမှဘာသာစကားနှင့်ရင်းခြေမှုများကိုတင် जा ပြေးရန်အပေပီဆရာဖြစ်တင်တန်းကိုဖွင့်လှစ်ခဲ့ပါသည်ထို့ဘာသာစကားများကိုထိုင်ဝမ်နိုင်ငံမှចောင်းသားများကလဲအလူရဲ့တင်ယူကြပါသည် အဲ့နိုင်ဒီမတဲ့တရင်များကိုဖတ်ယူကြည့်ရှုတဲ့အတွက်ဂျေစုအထူးပဲတင်ရှိပါတယ်ရှင်။